ရှင်လူဘလောက်တင်တောင်းရမှာ3 star လေးပြအောင်တင်တောင်းလိုက်3 star လေးပြအောင်တင်တောင်းလိုက်တော့3 star ပြကိုနည်းနည်းပဲလို့တော့ရမ်းလာရဲ့အရမ်းလာချစ်ဖို့ကောင်းတယ်အဘွားချစ်ချုပ်ကညာတိုင်းတလာလေးယူနေနော်ညာတိုင်းလာပါလို့ရှင်ညာတိုင်းလာကြတော့9 နာရီပဲဆိုရင်လည်း live ကိုလာလို့ရပါပြီလူမရဘူးပေါ့နန်းတဘောကြအောင်လုပ်ပြီးလိုက်ပြီးဆိုတာနဲ့လူလည်းအော်တိုရလာမှာပဲလူတယောက်ကဒီလူတယောက်ကိုချစ်တယ်ဆိုသူကဘလူပုံစံကြိုက်တယ်သူကဘလူလေးတဘောကြလဲဆိုအရင်ဆုံးကဒါယောက်ျားလေးဘက်ကစပို့ရတာပဲပေါ့တည်ရမလားမိန်းကလေးတယောက်ကဒါပိုးပန်းရတာပဲလို့ခေါ်တာလေပိုးပန်းပြီးမှဒီမိန်းကလေးတယောက်ကအော်ဒါသူ့ကိုရွေးချယ်တင်လားမရွေးချယ်တင်လားဆိုတာစဉ်းစားရမှာပေါ့ဒီနာငါစိတ်တောက်လိုက်ရန်ခိုင်းဟယ်လိုမင်္ဂလာပါရှင်ဟယ်လိုမင်္ဂလာပါနဲစကားအကိုအတွက်စိတ်ပတ်ပေးစိတ်ခွက်ပဲတည်ကြရဲဆိုအလုပ်တွေအများကြီးလုပ်ကြိုးစားပတ်စံတွေအများကြီးစုလောင်းကစားတွေကတော့ရမ်းကြီးမလုံးနဲ့တော့လောင်းကစားတွေရောနဲ့လောက်တော့အမပေးရှိလားဒီလောင်းတာတော့ခင်းနေလို့ရှောက်လောင်းတာတော့အဲ့လိုမျိုးတော့မလုပ်စိတ်ရှင်ပတ်စံလေးတတိချာချာစုသူများနိုင်ငံမှာပွားလုံးတော့များဖြစ်တဲ့အတွက်အဲ့လိုမျိုးလေးတတိချာချာလေးပဲစုစီစုံနေတယ်နော်စံလေးစုလို့ရပြီနောက်လာတင်တာစာပါရှိလိုက်ဝင်နေလို့နန်းလိုက်ပြီးမှစာပြန်ပြီးမယ်နော်ဟိုဟာလေးလိုက်ဝင်နေနဲ့စာပြန်စာပို့လာကြစာမပြန်ချင်လို့လောက်ပါဘူးနော်ဘိုးလုံးလုံးနေတဲ့ပတ်စံကနန်းအတွက်ပဲအပြောကတော့ရှင်တို့တော့အပြောကတော့တကီရရှေ့ပဲဟဲ့ချစ်တဲ့သူတွေကတော့ပတ်စံစုပြီးကိုချစ်တဲ့ကောင်မလေးကိုတင်တောင်းမှာပဲနော်မချစ်တဲ့သူကတော့မတင်တောင်းနော်မြင်ပါရီကိုလေးချင်းဖြစ်နေရတယ်ဆိုတော့ပဲချစ်တဲ့သူတိုင်းကတော့ဒါတင်တောင်းမှာပဲနော်ညီမရှိရင်ညီမတင်တောင်းတယ်ပေါ့တောင်းတောင်းကိုတကယ်ပြောတာတဲ့ရန်ကုန်မှာပဲလာလို့တင်ရန်ကုန်မှာပဲတောင်းကိုကြီးအမလီသူကတော့တောင်းမယ်အားကြီးသူကတော့ဟိုဘက်လိုပါပဲသူများသားသူမျိုးယူပြီးရှာပေးနိုင်တယ်လို့ထင်နေရလားငါဘာကြီးထင်ကကြည့်တယ်ဟာအမလီကပါလေ3 star လေးပြည့်အောင်ဖြည့်ပေးပါလို့ပူစားအောင်ပါပဲ3 star လေးပြည့်အောင်ဖြည့်ပေးပါလို့ပူစားတာတော့အများကြီးမပူစားဘူးပါတယောက်တရာစီပြည့်အောင်ဖြည့်ပေးလိုက်ဆိုတော့ကိုကတရုတ်ပြည်ကနေဟုတ်လားတရုတ်စကားနားမလည်ဘူးတရုတ်စကားပြောတဲ့